ဆာလံချံအခန်းကြီး90အငယ်1မှ6တကူကြီးသောဘုရားသခင်ကြီးဟူသောသာရဘုရားသည်ဗျာဒိတ်ပေးတော်မူ၏နေထွက်ရမှသည်နေဝင်ရာတိုင်အောင်မြေကြီးကိုခေါ်တော်မူ၏အတရေတင့်တဲ့ချင်းပြည့်စုံရာဇီးုံတောင်ပေါ်မှာဘုရားသခင်ဤရောင်ချီတော်သည်ထွန်းပ၏ငါတို့ဤဘုရားသခင်ကြွလာတော်မူ၏တိတ်ဆိတ်စွာနေတော်မူရှေ့တော်၌မီးလောင်လျက်ပဝန်းကျင်၌မိုးတဲ့မုန်တိုင်းပြင်းပြလျက်ရှိ၏မိမိလူတို့ကိုစစ်ကြောစီရင်ခြင်းအလို့ငှာအထက်ကောင်းကင်ကို၎င်းမြေကြီးကို၎င်းခေါ်တော်မူလျက်ရစ်ပူဇော်သောအဖျင်ငါနှင့်ပရိညင်ဖွဲ့သောငါ၏တန်ရှင်းသူတို့ကိုငါထံသို့စူးဝေးစေကြဟုမိန့်တော်မူ၏ဘုရားသခင်သည်ကိုတော်တိုင်းတရားဆုံးဖြတ်တော်မူသည်ဖြစ်၍ဖြောင့်မတ်တော်မူခြင်းအကြောင်းကိုကောင်းကင်တို့သည်ထင်ရှားစွာပြကြလိမ့်မည်အငယ်ခုနှစ်မှ15ငါ၏လူများတို့နားထောင်ကြငါပြောမည်။အိုဣသရေလမျိုးတင့်တဖက်၌ငါတက်တည်ခံမည်။ငါသည်ဖျားသခင်ဖြစ်၏။တင်းဤဖျားသခင်ဖြစ်၏။မိရှုသောရစ်မှဆောက်၍ရစ်ပူဇော်ခြင်းအမျိုးမျိုးအတွေ့ငါသည်တင်၌အပြစ်မတင်။ထိုရစ်တို့သည်ငါရှေ့မှအစင်ရှိကြ၏။တင်းအိမ်တဲကနွားကို၎င်းတင်းခြံတဲကစိတ်ချီးကို၎င်းငါမခံမယူ။တော်တရိဆန်ရှိသည်မြတ်တို့သည်တထောင်သောတောင်ပေါ်မှာရှိသောတရိဆန်တို့သည်ငါ၏ဥစ္စာဖြစ်ကြ၏တောင်ပေါ်မှာနေတတ်သောနှင့်အပေါင်းတို့ကိုငါသိ၏တောသားရဲ့တို့သည်ငါ၌ရှိကြ၏ငါသည်ငတ်မွလျင်တင့်ကိုမပြောလောကရနှင့်လောကဥစ္စာသည်ငါ၏ဥစ္စာဖြစ်၏နွားသားကိုငါစားမည်လောစိတ်သွေးကိုငါတောက်မည်လောဂျေစုချီးမွမ်းခြင်းရစ်ကိုဘုရားသခင်အားပူဇော်လောတစ္ဆာဂရိသာတိတိုင်အမြင့်ဆုံးသောဘုရား၏တစ္ဆာဝုကိုဖြေလောအမှုရောက်သည့်ကာလ၌ငါကိုပတ္ထနာပြုလောငါသည်ကယ်လွတ်မည်တင်းသည်လည်းငါကိုချီးမွမ်းလိမ့်မည်ဟုမိန့်တော်မူ၏ငယ်၁၆မှ၁၈မတရားသောသူကတင်းသည်ငါ၏အထုံးဖွဲ့တို့ကိုကြားပြော၍ငါ၏ပရိရှင်တရားကိုမွဲဆိုခြင်းကအဘယ်သို့ဆိုင်သနည်းဆုံးမတုန်တင်ခြင်းကိုတင်းသည်မုန်း၍ငါစကားကိုတင်းနောက်၌ပစ်ထားပါသည်တကားတင်းသည်တကိုးကိုမြင်လျင်သူနှင့်သဘောတူတတ်၏သူမြားကိုပြမှားသောသူတို့နှင့်ဆက်ဆံတတ်၏ငါ၁၉မှ၂၃တင်းနောက်ကိုဒူးစိုက်၌အနံ့၍တင်းရှာဖြင့်မှုသာကိုစီရင်တတ်၏တင်းသည်ထိုင်လျက်ကိုညီအကိုကိုဆန့်ကျင်ဘက်ပြု၍ပြောဆိုတတ်၏ကိုအမိဤသားကိုဆဲရေးတတ်၏သူတို့ကြည့်ပြီငါသည်တိတ်ဆိတ်စွာနေသောကြောင့်ငါကိုတင်နှင့်တူသည်ဟုထင်လေပြီတကားတင်ဤအပြစ်ကိုငါဖော်ပြ၍တင့်မြတ်မောက်၌ခင်းကျင်းထားမည်ဘုရားသခင်ကိုမေ့လျော့သောသူတို့ဤအမှုကိုစင်ကျင်ကြလောသို့မဟုတ်တင်တို့ကိုကဲနှုတ်သောသူမရှိငါသည်အပိုင်းပိုင်းဆွဲဖြတ်မည်ယေရှုချီးမွမ်းခြင်းရစ်ကိုပူဇော်သောသူသည်ငါ၏ဘုန်းကိုထင်ရှားစေသောသူဖြစ်၏မိမိတော်သောလမ်းကိုဆင်ကျင်တော်သူအားလဲကဲတင်တော်မူခြင်းကျေးဇူးကိုငါပြမည်ဟုဘုရားသခင်မိန့်တော်မူ၏